ံပြုနားထောင်ကြ။တရားအားထုတ်တဲ့နိဗ္ဗာန်ချမ်းသာရပါလို့ဤ။ပါဠိယမေတ္တာတုအစနော်။ဒီယောခောအာနန္ဒကအခုဆိုပြီးသားပါဠိယောမြန်မာယောကဒီအကျင့်မြတ်ဝိပဿနာချင်းချင်းသုံးချင်းဖြင့်မြတ်စွာဘုရားကိုပူဇော်ပါ၏။တရားချင်းချင်းဖြင့်ဘုရားရှင်ကိုပူဇော်တာနော်။ပူဇော်တဲ့နေရာမှာအမြတ်ဆုံးပူဇော်ခြင်းပဲ။စွမ်းသင်္ကန်းကျောင်းစီပစ္စည်းလေးပါးနဲ့ပူဇော်တာတဲ့။အမြတ်ဆုံးပူဇော်ခြင်းပဲတဲ့ဒီလိုဒီလိုအချုပ်ကလေးတဲ့သဘောကျတာ။ခုယောခောအာနန္ဒခုဆိုပြီးသားစကားတွေဟာလေအကျင့်မြတ်နဲ့မြတ်စွာဘုရားကိုအမြတ်ဆုံးပူဇော်တယ်မြတ်စွာဘုရားရဲ့ကျေးဇူးကိုအမြတ်ဆုံးပြန်ဆက်တယ်အဲ့ဒါနိဗ္ဗာန်ချမ်းသာရပါလို့ဤတရားအားထုတ်တဲ့ဆိုနိဗ္ဗာန်ချမ်းသာရပါလို့ဤဘယ်ကုသိုလ်ကောင်းမှုပဲပြုနိဗ္ဗာန်ချမ်းသာရပါလို့ဤဥတီချက်မလွဲစေနဲ့နော်ဥတီချက်မလွဲစေနဲ့အဲ့ဒါစိတ်ကိုနှလုံးသွင်းနည်းလေးပြန်ပြောမယ်နော်ပါဠိတွေထားပြီးတော့မလောဘစိတ်လောဘစိတ်ဆိုရင်သိတယ်လိုချင်တတ်မှတ်တဲ့စိတ်လိုချင်တတ်မှတ်တဲ့စိတ်ဖြစ်ပေါ်လာရင်ဘုန်းကြီးတို့ဆိုကြပါစို့အခုတော့ဘုန်းကြီးတော်တော်လေးတို့ဒါတွေကိုတန်တော်သားဂုံဆိုတဲ့ရောင်းရတဲ့ဂုံတွေကိုအားကြီးလက်ကျင်အပိစတဂုံအလိုနည်းတဲ့ခါအားကြီးလက်ကျင်လိုလက်ကျင်လဲမနေ့အိယာနိုးတာနဲ့နှလုံးသွင်းတဲ့နေရာမှာဒီနေ့ငါဘာလိုလဲလို့အစားဆုံးကိုမေးတယ်မလိုဘူးလို့ဟုတ်ကဲ့လားလှုပ်လာတာအများကြီးပဲလုံးလာတာအများကြီးပဲအဲ့ဒါမလိုဘူးလို့လိုတယ်ဘာလိုတယ်ညာလိုတယ်ဆိုတာလောဘဝင်လာပြီဟုတ်ကဲ့လားလောဘဝင်လာပြီအဲ့ဒါလောဘဝင်လာရင်မိမိတဏ္ဍာမှာလောဘဖြစ်တယ်လို့နောက်စိတ်ကသိရတယ်မိမိတဏ္ဍာမှာနောက်စိတ်ကဩငါတဏ္ဍာလောဘဖြစ်သွားပြီလို့နောက်စိတ်ကသိရတယ်ဒကာဓမ္မတွေကြတော့ပြန်ဆင်ခြင်ကြည့်ပေါ့ဒီနေ့ဒီနေ့လုံးဟုတ်ကဲ့လားကိစ္စအဝဝမှာအော်ဘယ်ချက်မှာတော့ဘယ်နေရာမှာတော့ငါလောဘဖြစ်သွားတာပဲပြန်စဉ်းစားတဲ့အခါကျတော့အဲ့တော့လောဘဖြစ်ပြီလို့သိတဲ့အခါကျတော့လောဘကရှိသေးရဲ့လားမရှိတော့ဘူးတော့မရှိတော့ဘူးလောဘကအာကုသိုလ်စိတ်တဲ့သိလိုက်တာကကုသိုလ်စိတ်တဲ့အဲ့တော့သိလိုက်တဲ့စိတ်ကအာကုသိုလ်ပဲလို့သိလိုက်တဲ့စိတ်ကလောဘဖြစ်တယ်လို့သိလိုက်တဲ့စိတ်ကဝိပါဒမရှိနိုင်သေးဘူးနော်ဝိပါဒရှိတယ်ဆိုတာအနိစ္စဒုက္ခအနတ္တပေါ့အောင်ရှုမှဝိပဿနာနော်မိစ္ဆာဒုက္ခအနတ္တမပါရင်ဝိပါဒမဟုတ်ဘူးလို့ဆိုထားတာကိုအဲ့တော့နောက်စိတ်ကနောက်ထပ်ပေါ်လာတဲ့စိတ်ကအခုလိုနှီးကောင်းရထားတဲ့ကတော့ဩငါတဏ္ဍာဖြစ်ပေါ်တဲ့လောဘသည်ဘယ်မှာပုံတဏ္ဍာရှိလို့လဲပုဂ္ဂိုလ်တ attva ဟုတ်လို့လဲဘာသာဟုတ်လဲမမြဲတဲ့အိဋ္ဌသာဟုတ်တယ်မမြဲတဲ့တရားဟာဒုက္ခမဟုတ်ဘူးဒုက္ခသာဟုတ်တယ်ပိုင်းဆိုင်သူမရှိဘူးအတ္တမဟုတ်အနတ္တသာဟုတ်တယ်လို့နားလည်အောင်ပြောတာကြားတယ်အဲ့ဒီသုံးချက်ထဲကတစ်ချက်ချက်ဒီသုံးချက်လုံးအစဉ်တိုင်းတော့ပထမလေ့ကျင့်ရတယ်နောက်ဆုံးတော့မိမိအာတန်ရတစ်ချက်ချက်စိတ်ကရောက်သွားတယ်ရှုမိသွားတယ်ဘုန်းကြီးတို့ကြတာဒုက္ခကိုအများကြီးရှုတယ်ဒုက္ခကိုအများကြီးရှုတယ်ဘယ်တရားဟာဒုက္ခလဲဆိုတော့လောဘဟာဒုက္ခနော်လူကိုဒုက္ခပြောတာမဟုတ်ဘူးနော်တော်တော်အံ့ဩစရာကောင်းတဲ့တရားတော့တရားအခုလူတွေနားလည်တာလူတွေဒုက္ခလို့နားလည်တာဟုတ်ဘုရားဟောတာစိတ်တွေကိုဒုက္ခလို့ခေါ်တာစေတသိက်တွေကိုဒုက္ခလို့ခေါ်တာလောဘဟာဒုက္ခနော်ဒုက္ခလို့ရှုပြင်တဲ့အခါကျတော့လောဘရှိသေးရဲ့လားဒါပြန်ရှေ့နောက်ခွဲလိုက်တဲ့အခါကျတော့လောဘကရှေ့အတိတ်ရှုတဲ့ညာကပစ္စုပ္ပန်ဟုတ်ကဲ့လားရှုတဲ့ညာပေါ်လာတော့လောဘကိုအနိစ္စပဲဒုက္ခပဲအနတ္တလို့ရှုတဲ့ညာပေါ်လာတော့လောဘရှိသေးရဲ့လားမရှိတော့ဘူးမရှိလို့လည်းအနိစ္စဒုက္ခအနတ္တလို့ရှုရမှန်တာပေါ့ရှိနေဦးမယ်ဆိုရင်မပြတ်သေးဘူးဆိုရင်အနိစ္စလို့ရှိလွဲနေမှာပေါ့အဲ့ဒါကိုအင်္ဂုတ်ထုတ်ပါဠိတော်မှာဝါဏအနိချုပ်ထဲမှာလည်းထည့်ထားတယ်အဲ့တော့ခုကဝါဏအနိချုပ်ကအစဉ်တိုင်းမတင်သေးဘူးသင်ဥမာနော်အခုအစဉ်တိုင်းတင်လာတာနှစ်ဆောင်တွဲကိုအစဉ်တိုင်းတင်လာတာအစအနေပြီးတော့နောက်ပိုင်းနှစ်ကောလံကျန်သေးတယ်အခုကတတိပဋ္ဌာန်၄ပါးကိုတင်လာတာလွန်ခဲ့တဲ့၃နှစ်ကတတိပဋ္ဌာန်၄ပါးအစဉ်တိုင်းတင်တာအဲ့တော့ဘီကရတင်းညာတို့ကနေပြီးတော့ဝေဒနာကမ္မထာငွေဖြည့်တင်လိုက်တာ။နာယီပေါင်း80လောက်စာအုပ်ကလေးကုံအောင်သွားအောင်လေ။ဝေဒနာနုမနာသတိပ္ပံပြီးလို့ခုစိတ်တနုမနာသတိပ္ပံစရလာပြီ။နောက်ဓမ္မနုမနာသတိပ္ပံသတိပ္ပံပြီးသွားလို့ရှိရင်သတိပ္ပံစာအသတိပ္ပံစာအုပ်ပြီးသွားရင်ဝါဒအနေချုပ်စာအုပ်ခိုင်းပါပေါ့။အဲ့တော့ဒါစိတ်ကိုထောင်ရှုတယ်နီးနော်။စိတ်ကိုထောင်ရှုတယ်နီး။ဟောငါသန္တာတို့ကလောဘဖြစ်ပြီ။လောဘဖြစ်ပြီလို့သိလိုက်တဲ့ခ
Kama loba meshiro. Loba agudu. Tira sega kudu. No, no, sega. Loba u nisa doka nadalu shura se polare. Shua. Shura kajara meshiro. And a megon lady kula. We want an alabla, namla da megona. Ta ba wa de aba wa. Ta ba was a tin sha shida de yano. Aba was a meshiro de yano. Baba wa tin sha shida de yaga, say, sit de yo neighbor, tin sha shida no. Aba was raga, pinjan de ya tin sha mishiuno. Naduraja jami ma yemi doda uin le raga sadipia. Daria tin sha mishiuno. And a poyo ma ludima biomian piene. The game machine area, she bido, the game she daddy, biao. Okay, and I'll go back where or lebe, the megon in Alabo came. Ubana shoot a kama, taba wa wo shoe a mala, aba wa wo shoe a malalu, mila yen, a piega, taba wa wo shoe a badi pea, manano, biabiabeno, taba was ra, tin sha she the dea, but the isle, say, sit the day, yo, neighbor. Okay, Aba was a binya to Rubioro. Taba wa, but a mat. Hogela. Taba was a, but a mat, tin shashi de dia. Aba was a binya, tin shamashi de dia. I in the mural way, Ubana Shuraka. Taba wa was shua milo, Aba wa was shua milo, Michalayin. Taba wa was shua badi payas of Manano, a pea. Not a single lavi. We bought an onion, the gay ya, my ya, Hogela. Do you sing out of your young be pea lo yard? Also, Baba wa Brahma sura, Baba wa Binya sura. Binya na Brahma be ashu ame, Brahma ashu ame lu rang di lau. Ti be melo shu ro shu ko de lu hen ni Binya de shu. Mua de ko long o de se chen de se chen de ye chen de se chen. Shao shu de sura Binya de be, Binya de be. Ash, uba de na ro mo hu shu ko lu hen, shu ko lu hen ba. No, ta lo lu de na ma le u. Hello, phong yo mong kham bia ra bo. Okay la, mong kham bia sa tia se tia ma ya ja ba si. Nima lama yajabasi. Pinya did Duragon so in Shisabi Shajabasi. Duragon miwena yabasi. Dise na midane. The other day, yama, yama, kaunyu chana, twat ha. A lori twain, a lori bet twat hawe. A lotaro, no? Ara. Kami, taba wa shua mesra, ma e. Ara. Shura nyanga. Taba wa shumi ilo, aba wa shumi ilo lumila yi. Yambiomeno. Loba pibilo. Loba loba pian na taka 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 pian na bo uma tin gan le tbo ja kai pi lo da kaung ne yan kaung ne alu daga ba lo ha be pa ya ni le da loba tana pian hok la pi lo he ubana le jin na ku do so ngatana loba phit da ku loba phit da ku loba phit da ku ma phit tin ku ma phit tin ku loba phit pi lo ti lai de kha ja do loba shi de la ma shi do u hok la loba a ku do ti lai tha da ku do Eri tidak sega, lama aku. Ini saya dokah nada, masih unai nebu. Nau nau sega nebi lama, sese sego, sura. Tapi nau sega sura kajar sese si dia lah. Masih rau apa wa koran no? Tiada si nau apa wa koran no? Okey lah. Tapi nau mengapa sura nyanga, ubatna nyanga, apa wa usumi ilo, apa wa usumi ilo, lalu macamai? Tengah usumi lah, apa wa usumi lah? Loba shide lo la. Manshi lo abu. Todo be da yog de yabe, da nan de yabe lo. Yog na ngu shure. Hoke la. Wana loga ima yog na diga dwa na wu. Yog na ngu shure kanja lo. Yog de yago tira saipo la re kama. Ti di je. Di saika. Ni sa doka nato mishu na imu. Hoke la. Nau saik jara ba. Nau saik sura. Dutia saik daun da mishu na imu. Pongindu do. Nau nau saik aroma. Oh da yog de ya, yog de ya. ว่าสักกุบตระจีดากุสิทธิ์เทมาเทียวตัดดีเนี่ยเอาไม่สักกุบตระจีดาฮาดายกเดียยกเดียยกเดียดียกเดียฮะรูปานาตาโดนาซิโอนานโรเซนบุยาธาบันเนาะโอเคละยาธามีนะบ่ดียกเดียฮะอเนสะโตคะอนาตาเดียเวลุชิโรอาซาซงยกเดียกุตัดดีเนี่ยตัวเทียนเซงฮานุอ่ะสักกุบตระกุตัดดีเนี่ยตัวเทียนเซงฮานุอ่ะยกชีเดียละไม่ชีโรอูเบียกุมีอติตติเดบอนี่ละโอเคละ เปลี่ยนไปมั้ยเนาะสักกุตระอจีตะกาตีนอยู่ไล่ท่าတော့อภิธรรมตินันนี่ตัดท่าတော့ไม่กล้าเนี่ยอุบัติเป็นอุบัติเป็นนี่อูล่ะอุบัสสะพิสสะเป็นสระพิสไคโอเคล่ะทีสระพิสก็หย่นน่ะอุบามาโพสงอยู่เลยญาณตัวได้อาการมาตะตะนั้นลิ้นนี่ล่ะพ่อกู
ဟုတ်ကဲ့လားဝင်းငနယ်ဝင်းငနယ်ဝင်းငနယ်ကြားထဲမှာရရမသွားဘူးလားထို့တူပဲဒီစကုသရအကြည်ဓာတ်တူဟာလည်းပဲဥပတိပဲဥပတိပဲဆိုတော့ပင်ဆိုတာပြက်ပြက်သွားတာသို့သောအစင်တန်နာကမြေလမ်းမြေလမ်းနော်တလင်းနဲ့လင်းပြီးတော့တကြည်လက်ကြီးနေတယ်လို့ထင်ရတာအဲ့ဒါဒီလျှက်စင်မီးတွေနဲ့တွေ့ချင်းလည်းရတာပေါ့လျှက်စင်ရတခုပြတခုလာတာလေစီးတာမြန်လို့နော်တန်နာထင်ရတာပေါ့ဖျားဟောတာတော့စီမီးလျံလို့ပဲ
ဘောစီကုံကြီးမိဇာကြီးကုံကြီးကိုထောက်လိုက်ရင်တဖြည်းဖြည်းစီရလဲကုံလိုက်တယ်မိဇာလဲတဖြည်းဖြည်းကုံလိုက်တယ်နော်ကုံလိုက်တယ်ငါလားအဲ့ဒါစီကုံသွားလို့ရှင်တောက်အောင်မလားနော်စီကုံကြီးမိဇာကြီးကုံကြီးကိုထောက်သဖြင့်ဒီမိလျာဟာတသားတည်းကြီးမဟုတ်ဘူးတသမတ်တည်းကြီးမဟုတ်ဘူးတကူပြီးမှတကူမြန်နဲ့အလျင်ဆက်နေလို့တသားနဲ့ထင်ရတာထို့တူပဲ ဘုန်းကြီးတို့တဏ္ဍာန်ဒကာမပေါင်းသူတော်ကောင်းတို့ရဲ့တဏ္ဍာန်မှာတကူလုံးတကောင်လုံးဆိုတာအများပြောမှန်တယ်ဝိဆိုတာထူတာပတ္တနာဆိုတာရှုတာတကယ်ကိုထက်မြက်တဲ့ထူးမြက်တဲ့လွန်လွန်ကဲကဲညံအမြင်နဲ့ကြည့်လိုက်တော့တခုပြီးမှတခုတခုမှတခုဟုတ်ကဲ့လားအဲ့ဒီမှာသဘောတတိလေးတွေတခုချင်းတခုချင်းကြတော့ပုဂ္ဂိုလ်တတ္တဝါမဟုတ်တော့ဘူးအားလုံးစုဝေးပေါင်းစုံနေတာပုဂ္ဂိုလ်တတ္တဝါလို့အောက်မ
ို့လားယုတ်ဒါယုတ်တရားပဲလို့သိလိုက်တဲ့အခါမှာအသိခါတဲ့ယုတ်ကပြတ်သွားပြီအသိအသိတွေဖြစ်ပေါ်တာနော်ဒါဖြင့်ဒီယုတ်တရားကိုအနိစ္စဒုက္ခအနတ္တပဲလို့ရှုတဲ့အခါကျတော့ရှေ့ရှေ့ယုတ်တွေပြတ်မကုန်ဘူးလားပြတ်ကုန်တာကိုရှိသေးရဲ့လားမရှိတော့မရှိတော့တာကိုအဘာဝခေါ်တယ်ထင်ရှားရှိခိုက်ကိုတဘာဝပြန်မေးခွန်းပြောမယ်နော်စိတ်ဓာတ်ဥပဒနာအာယစ်တဲ့နော်အဲဝိပဿနာရှုတဲ့အခါမှာတဘာဝကိုရှုရမည်လို့အဘာဝကိုရှုရမည်လို့ဆိုရင်တဘာဝကိုရှုရပါမည်ပန့်နေနော်ရှုတဲ့ညာကတဘာဝထင်တယ်လို့အဘာဝထင်တယ်လို့ထို့ရင်တဘာဝထင်ပါသည်ဆိုရင်မှားတယ်ဘာထင်လဲအဘာဝကိုထင်ပါသည်မရှိတော့တာကိုသွားထင်တာမရှိတော့တာကိုမရှိဘူးလို့မြင်တော့မှမမြဲတဲ့အနေအဆပေါ်လာမမြဲတဲ့အနေအဆဒုက္ခလားဒုက္ခလားအတ္တလားအနတ္တလားဒီတော့မှအနိစ္စဒုက္ခအနတ္တအစ်စ်ကိုရှုမိတာအဲ့တော့ဖြည်းဖြည်းလေးစဉ်းစားကြည့်ပေါ့ငါဒီဤသက်ရွယ်သို့ရောက်ပြီငါရှာလိုက်တာလည်းပဲနှံ့ဆက်နေပြီဟုတ်ကဲ့လားဝိပဿနာစစ်စစ်ရပါလားဟုတ်ကဲ့လားဝိပဿနာရှုွက်ငါမှန်မလားမမှန်သေးဘူးဆိုရင်တော့အဲ့ဒါဝိပဿနာမစစ်လို့ပဲဝိပဿနာမစစ်ရင်အဘယ်တကားမပိတ်ဘူးတော့တာပါမဖြစ်ဘူးနောက်ပြီတော့ရောက်နိုင်တယ်အဲ့တော့ဝိပဿနာစစ်စစ်ကဖျားတဆုတဆုပွင့်မှာထုတ်ဖို့ဟောတာအဲ့တော့အရိယာကိုတတိနဲ့တံပစင်ဆိုတဲ့အစဉ္ညံကောင်းမှနော်တတိကောင်းကဘယ်နဲ့လောက်ရမလဲဒါအောင်ဒီမှာထွက်သက်ဝင်သက်ကိုရေးတွက်ပါအစဉ္ညံကောင်းကဘယ်နဲ့လောက်ရမလဲဟုတ်ကဲ့လားဆိုလေးဆိုပြမယ်နော်မာဘာလဲတတိပဌာနှင်းချုံတော့39နဲ့ဒူတဲ29နဲ့ဒူတဲတိမ့်သိမ့်ငငယ်မဟုတ်ကောင်းစီရအာနာပါနကမ္မထန်ဒီကခက်ခဲဤနည်းနည်းဤခက်ခဲနည်းနည်းသောဘာဝနာဖြစ်ဤဖရာပစ္စည်းကဗုဒ္ဓဖရာသာတော်ယောက်ျားမြတ်အာသာဏီတို့ဤသားလည်းနှလုံးသွင်းရဌာနဖြစ်၏အဲ့ဒီပိုက်ကလေးစဉ်းစားကြည့်ဘုန်းကြီးရတာမဟုတ်ဘူးဂျိုက်ထုံမျိုးဖရာသုံးစုတောင်းအရှင်နန္ဒမလာဆရာတော်ဖရာကြီးရေးတဲ့ဝိသုဒ္ဓိမြမဘုရားပထမအုပ်ဇမေနာ966အပိုက်966အဲသတ္ထတန်တာတေမူဒီထွက်သက်ဝင်သက်မှန်အောင်ကျင့်တဲ့အကျင့်ဟာတကယ်ပုဂ္ဂိုလ်သူပုဂ္ဂိုလ်များဆိုတာလောကမှာဘွေးရစိတ်ပေးတဲ့ဟာမျိုးပြောတာမဟုတ်ဘူးလောကကြီးအထွတ်ထိပ်နိဗ္ဗာန်သို့ရောက်တော်မူကြတဲ့အရိယအရှင်တို့နှလုံးသွင်းမိဝဲတဲ့တရားဒီတရားမျိုးကိုငါတို့နှလုံးသွင်းရတာနော်ဘလို့အားရစရာကောင်းလဲငါတို့ကုသိုလ်မညံ့ပါလားတရားစစ်တရားမှရတာဖြည်းလေးပြန်ပြောမယ်နော်ဖရာယဟန္တာတွေနိဗ္ဗာန်တန်အောင်ပေါက်ရောက်သွားတဲ့အရိယသူတော်ကောင်းတွေနှလုံးသွင်းတဲ့တရားတဲ့ဒါကြောင့်တိမ်တိမ်ငငယ်မဟုတ်တာမန်လူစားများမိနာကြကြတဘာဝအညီမိဝဲနိုင်သည်မဟုတ်ဒီဝိပဿနာစစ်စစ်အနာမနာစစ်စစ်လူတာမန်တို့အာမထုတ်နိုင်တို့ရည်ရည်လူတွေမရတိမ်လိတိမ်မွဲဤငြိမ်လဲငြိမ်သက်ဤတခဏချင်းနဲ့အကုသိုလ်တွေကိုငြိမ်းဆဲစေနိုင်ဤထို့ကြောင့်အာနာပါနအာထုတ်တော်သူသည်ကြီးစွာသောတတိပညာကိုအလိုရှိရလေသည်တဲ့အဲ့ဒါထွက်သက်မှမသိဝင်သက်မှမသိစနစ်မရှိဘဲနဲ့လှုပ်တာတော့အဲ့ဒါတာမန်လူတွေပဲတရားစစ်တရားမှရဖို့တော့ခင်းရင်လားဒါကြောင့်ထွက်သက်ဝင်သက်ကိုတရားထိုင်နေငါဟိုမှာထိုင်ခဲ့တာပဲဟိုမှာလှုပ်ခဲ့တာ
Nani neng ngah lom esra mi mula buat ni elu. Ho kan lah tu jauh ni tu sah ambor. Tiada biar lor. Di mana tu tengok dah jadi apa? No, jadi ada ni dia biar habis ni. Dekat dia ni ber jadi pun biar barai. Ini lah. Tadi kau nabi esra belak tadi kau tu halai esra. Nampak tu tengok dah nyi tu ada. Mesti dah uteh ada. Yang teh nabi. Elah tadi ya kau. Ini itu ni tematha. Ho kan lah tematha. Wibawa nanti abis sudah kajar, sesi itu dah jauh nanti. Tetapi wanda ko di ni raga, ngaga di dalam si gadi dalam, si gadi raga rasa. Tetapi wanda belu kujan halung tu naga, tadi sudah day. Tetapi wanda ko yo, tetapi wanda ko bukan siumnya ber. Dalam mimi ya, senjeng naga, daga si, daga sudah day, daga yo, siapa dah tahu? Sesi itu dah yo ko je banyak siu na, ada perinyalu kore. ปัญชาชิวนะเนาะแต่เมื่อสัจจามาเลยปริญญาญาณดีมีเบิกไปปุ๊บเวนานุตุดีดูซะเลยเฮ้ยล่ะบ่แห่เนาะปัญชาญาณเอาอาภิเนาะเตยถ่าได้มาสิทธิ์สิทธิ์ได้ยกมาปัญชาเนี่ยยกหนังปัญชาเลยด่าเลยยาบ่าเลยยกหนังปัญชาเลยยกหนังปัญชาเลยขาจาละถั่วแต่วนตะกูญุบีดีโลนันตยาเตยกเอาดอไส้เนี่ยสิทธิ์ได้บ่โอเคล่ะถั่วแต่วนตะกา ผ่องญาณตัวเจ้ายุทธยาเดี๋ยวลูกชื่อมันได้พะเนี่ยยุทธน่ะนะนี่ทานันตยาดายุทธยาดานันตยายุทธยาถั่วแต่ได้วนตะแต่ละตริเทนี่ล่ะเนาะ 20 ยาบีเนาะเอ้อหุปัตตนาล่ะสมว่าน่ะหมดหุว่าน่ะอาชีกามะสิดีเลยอาชีกามะสิดีเลยเนาะเอ้อเปลี่ยนไปเนาะถั่วแต่วนตะกูอ้อมไม่ณะลงด้วยนี่ล่ะตริสระกะอ้อมไม่ล่ะ ဟုတ်လားငါကမဟုတ်ဘူးတတိတတိတတိကမှတ်တာမဟုတ်ဘူးအောင်းမိတာဒါထွက်တဲ့ဘဲဝင်တဲ့ဘဲထင်းလာတိုင်းထွက်တဲ့ဝင်တဲ့ကလည်းပဲဒီနာရီပြနှုတ်ခမ်းအောက်တဲ့နှုတ်ခမ်းနမိတ်နှစ်ချက်ပြတာဟုတ်ထွက်တဲ့ဝင်တဲ့စူးဆက်ဆိုင်လာလာထိတယ်နေရာလေးဟုတ်တတိကမလွတ်အောင်ထားတာထွက်တဲ့နောက်ဆုံးထိသွားတဲ့နေရာဝင်တဲ့ရှုပ်သွားလာထိတဲ့နေရာလေးဟုတ်စူးဆိုင်ထားတာအဲ့တော့ထွက်
အဲ့ဒါနဲ့တဆင့်တက်လာတယ်နေရာကမှာပြရတဲ့ယုံနဲ့နှစ်ပါးပဲဆိုတာထွက်တဲ့ဝင်သက်ကိုညွတ်ပြီးသီးရတော့ကြောင့်နန္တရားဘာလို့နန်မြန်မာလို့ညွတ်သီးတာနိုင်ငံရေးသေသေတဲ့နန်လဲနန်မဲနိုင်ငံနာတာနန်လဲနန်မဲဒီနန်ကြတော့နိုင်ငံရေးချမတာနန်ရတယ်ပါဠိသုံးနိုင်ငံမတာတန်လို့မရဘူးနိုင်ငံရေးချမတာနန်ရတယ်ဆိုညွတ်အသိခါရတရားကိုတိတတ်တဲ့စိတ်ကညွတ်ညွတ်သွားလို့ဘာလို့နန်မြန်မာလို့ညွတ်တယ်ညွတ်သီးတယ်ဒါနန္တရားအသိခါနဲ့ထွက်သောတကယုတ်တရားရှေ့မတရားဘူးနန္တရုပ်ကိုကြည်တပိုင်အောင်ရှုရအဲ့ဒီအစစ်ဟာဝိပဿနာရဲ့အခြေခံပဲရှိတယ်ဝိပဿနာစနစ်ကျလာပြီဆိုတော့အဲ့ဒါအပေတကားပိတ်ဖို့တဝက်သေးကြသွားပြီအဲ့ဒီအစင်ကိုတော့ရအောင်လို့တဝက်သေးကြသွားပြီအပေတကားပိတ်ဖို့အပေတကားကိုဖြည်းဖြည်းလေးစဉ်းစားကြည့်တကကြီးတို့တကမကြီးတို့အသက်တွေကြီးလာကျွတို့အသက်ကြီးလာရင်ဦးကြီးဦးမနဲ့စားမယ်တောင်းရမယ်နဲ့ဆိုဘယ်လောက်ဆင်းရဲမလဲကြီးရှုမဲ့လူကမရှိဟုတ်ကဲ့လားကြည့်မှလည်းမရှိ။ဦးအားလည်းဦးဟုတ်လား။ကျွေးမဲ့မွေးမဲ့လူလည်းမရှိဆိုဘယ်လောက်ဆင်းရဲမလဲ။အဲ့တော့တဖြည်းဖြည်းနှိမ့်ကြမသွားအောင်။နှိမ့်ကြမသွားအောင်တဆင့်နဲ့တဆင့်ရင့်ကျက်ပြီးတက်တာကတရားတော်နဲ့မှတက်တာ။ဒီနိုင်ုံနှစ်ပါးကိုပြန်အောင်ရှုတော့မှရင့်ကျက်ပြီးတက်လာတာ။ဟုတ်ကဲ့လား။တရားအောင်တဲ့နေတော့အမတန်မဟာကုသိုလ်ကိုဗျ။ဟုတ်ကဲ့လား။ဝိပဿနာကကုသိုလ်ထဲမှာအမြင့်ဆုံးကုသိုလ်။ဒါဝိပဿနာရဲ့အခြေခံပဲရှိသေးတယ်။အဲ့ဒီနည်းနဲ့အိုရာကိုထိမ့်ရမယ်ဟုတ်လားလူချင်းတန်းကျင်သူရှိအောင်ဘုန်းကြီးတို့ကြတော့ဟုတ်လားအဲကြီးညိုသူရှိအောင်ဒီလိုလူမှုဆက်ဆံရေးမလုပ်ရဘူးနော်တိတိကျကျင့်သုံးရမယ်နာနဲ့ရုပ်ကိုကြည့်ဖြည့်ရှုလို့ရှိရင်အပေတကားတဝက်ပိတ်ပြီးဆိုဆိုတာအကျိုးဆက်တွေကိုကြည့်လိုက်တဲ့အခါကျတော့အိုကြီးအိုမနေရမယ်စားမယ်ကြည့်သူမရှိရှုသူမရှိမဖြစ်ရအောင်ဟုတ်ကဲ့လားမစားနိုင်မတောင်းနိုင်မဖြစ်ရအောင်ဒီဒုက္ခတွေကလွတ်အောင်ဘာနဲ့နေမလဲတရားနဲ့နေရမယ်တရားရင့်ကျက်တာကိုမဟာကုသိုလ်ကုသိုလ်ထဲမှာဝိပဿနာကုသိုလ်ကရင့်ကျက်ဆုံးပဲအဲ့ဒီကုသိုလ်အားပေးထားပါเนาะနောက်တစ်ဆင့်တက်လာနာကအကြောင်းယုတ်ကအကျိုးဒါအကြမြင်နာမှာလည်းပဲနာခန္ဓာ၄ပါးမရှိဘူးလားယုတ်မှာပဲဓာတ်ကြီး၄ပါးမရှိဘူးလားနာကလည်း၄ပါးယုတ်ကလည်း၄ပါးအညာမညာကိုသဘောပေါက်ထားရင်နာကလည်းပဲအချင်းချင်းအပြန်ပြန်လာလာအကြောင်းအကျိုးယုတ်ကလည်း
Achen yang biar biar la la, acau acau. Ada di teh mah, pilau dah dah bagus dah dua, dah zon dia ok baru ye la. Dah gosh yang baru ye la, pansih yang baru ye la. Ada yang macam kenzo abi, acau ni acau bersih deh, so dia senyap deh. Dia nalar dua ya deh. Tung jangan dong biar biar mah. Saya usah say sedaya yo dah acikan, dah nalar dua ya. Tadi ya nana yo, tadi ya acau ni acau. Nama ruah berdasarkan jangan kisah berikan jangan lu korah boh. Widow di mana jalan? Jadi widow di ne kengkau ini widow di lu korah boh. Era paima ubana dulu yare, ubana dulu yare. Era ubana acikan, ubana atuhu acikan mana? Ubana dada kajar. Tama tena jangan ide yare. Mega mega jangan dada widow di. Tama tena jangan sura. Ati naga besok bangkala tungbalong usuar. Bicara widow di mana janji ba? Era Amiya biar agak ada yang mesiu abu, naga mesiu abu, semua ada resiu semua. Dah tahu dia ni dah, ahi tu dia terbawa jalan. Tapi jangan agak biar agak. Wibana ni yang baik ni yang sabar ni soye. Tematna ni yang sabar di. Tematna ni yang sabar le. Ada naga besok bangkala tu malangu siuar. Di sate serdai de yaudi. Tapi yaudan napa? Tapi cangju dia leh. Ada gayo. Ini satu kata dari apa? Ya kule. Ini satu kata dari, dah le? Ini satu kata dari ya apa? Okelah, dulu. Di ini naga besok bang, kalau tung balongu, ini satu kata nada apa? Lu tung tak tahu? Teman tenanya, ada ubana sabi. Hari sabu masa apa? Tiada dua telu miau. Hello, di ini ubana nama, ale? Anak apa nama ubana tu? Tu sini tu tidak ni jambian bo. Kaisa atau jauh sabi, siusua tu. Tuan dia wanda disanggu, setia awam yudil lo. Tadi ya, ni, tadi ya, tu, sedauta, lep, isma, ngah. Ngah yang itu kah biasa. Cakup uti. Desin-desin, atau jarak. Imaya, jaman, jaman pribadi ya, mudam busemi, imaya, jaman, Dhamma Pribadiya Dhamma Bhusemi Imaya Dhamma Nu Dhamma Pribadiya Dhamma Bhusemi Imaya Dhamma Nu Dhamma Pribadiya Maledam Poledam Nibang Swadha Ilagodra Deya Kuba Layodha Jinwa Pribha Jemya Vibhanaku Jintong Ato Chimpin Hodamya Swapyaku Usemi Usovai Shempyam Imaya Dhammanu Dhamma Pribadiya Maledam Poledam Nevang Swadha Ilagodra Deya Kuba Deyodha Jinwa Pribha Jemya Vibhanaku Jintong Ato Chimpin Dhamman Say Asenne Dakha Miendi Jodilayarishita Adawa Doi Dandan Hai Uban Khadengo Nyeye Sejengha Swanayna Tadi Anubashita Deyaro Miyako Usemi Usobai Shempya Imaya Dhammanu Dhamma Pribadiya Maledam, Poledam, Nibang Swadha, Ilagodra Deya, Kuba Layodha, Jinwa Pribha, Jinmya Vibhanaku, Jintong Ato Chimpin, Anga Mimi Dandan Hai, Uban Khade, Minyanyin A, Dasa Dasa, Jintong Ato Dhamuja Gona, Dhamudi Thishin, Tangara Bhavne, Uban khade nyeye ramuja gomjita Ariya tanga tanga ramya bango Usemi usobai shimpya Siyon dahara heduga Manonyan bosran daba Labandu mama siddhata Siyon dahara heduga Manonyan bosran daba Labandu mama siddhata Siyon dahara hiduga Manonyan bhojanan daba Labandu mama siddhata
ဇွန်ဒါရိတုကအစာရလျေအကြောင်းရှိကြကုန်၍အသက်ရှင်ကြကုန်သောသတ္တဝါပေါင်းတို့သည်နဗံလုံးဆုံးသောစာရာပေါင်းတို့တွင်မနုညာကောင်းဆုံးမမြတ်ဆုံးဖြစ်သောဘောဇနံစာရာကိုမမစေတသာဝိပါဒချင်းများကိုကျင့်သုံးအထုတ်စဉ်ကျွန်တော်၏တန်တန်၌ဖြစ်ပွားသော တာသာရှိသောကုသိုလ်ဓာတ်တို့၏စွမ်းတတ်တို့ကြောင့်တပန်တို့လွယ်လွယ်ကူကူရကြပါစေကုန်သတည်းအောင်ပြုနားထောင်ကြကြဦးမယ်မိမိတို့တရားထိုင်တာနာယူဝက်တရားအထိုင်အလေးခြင်းများတဲ့ပုဂ္ဂိုလ်များတော့သိနေတယ်ပေါ့ဒီမှာတော့နီးရယုံလည်းပေးတာတကြောင်နောက်တစ်ခုကဝေလာမသုတ်ကိုထောက်လိုက်ရင်ထွေးချောင်းစီမောင်းတီးပြီလှူတဲ့သုတ်အဲ့ဒီသုတ်ရဲ့အဆုံး ငှုတ်ထုတ်ပါရောအေကနဝကနိပသာမဏေတရား90ခုသုတ်အဆုံးညာပြမျက်နှာအလဲကောင်းပါမြတ်တောင်တခါကမြတ်ဝိပဿနာဉာဏ်သက်ဝင်သွားရင်ဒါနသီလသမထတဲ့ပူပြီးအကျိုးများတယ်လို့ဒီနာယူဝအတွင်းမှာတော့မြတ်တောင်တခါကကမဲမထင်ပါဘူးနော်ကုသိုလ်အထူးတွေရကြဝိပဿနာကုသိုလ်တွေဒါကမဲ့စတုဂိရိရှုပွဲရမှာစတုဂိရိဆရာတော်ဖြစ် ရွှေစည်တီအရာအထောင်တဲတဲ့ကုသိုလ်တဲ့ပို့ပြီးအကျိုးကြီးတယ်လို့လူကြီးသားခဲ့တယ်အဲ့တော့ကုသိုလ်တွေတော့ပြုကြတာပေါ့ဗျာရွှေစည်တီတဲတာလဲကောင်းပါတယ်ဒါပေမဲ့ဝိပဿနာတွေတော့လုံးဝမလွတ်အဲ့တော့မင်းထိုင်ရင်စာရင်တောင်းရင်သွားရင်လာရင်နဲ့ပြန်ပြောမယ်နော်တင်းညိုအာကုသိုလ်စိတ်12ခုမှာ12ခုနဲ့12ခုဆိုတဲ့မောမှုစိတ်ကိုသဘောကျသွားရင်မောမှုစိတ်2ခုကဘာလဲဥဒိစ္စသာဂုတ် ဥပ္ပခာသာကုတ်ဥဒိစ္စသံပယုတ်ဥပ္ပခာသာကုတ်ဥဒိစ္စသံပယုတ်စိတ်တခုတို့တို့ရဥဒိစ္စနဲ့ဝိသိကိစ္စဥဒိစ္စကိုရလာဆိုမရရင်တော့ပြောတာကြရင်နားလဲတယ်ဥဒိစ္စဆိုတာစိတ်ပြန့်လွင်တာဟုတ်ကဲ့လားဝိသိကိစ္စဆိုတာနှလုံးနှစ်ခွမပိုင်တာပေါ့တန်တရာပေါ့အဲ့တော့အာကုသို့စလီလုံးမှာမောဟဣရိကအနုတ္တပဥဒိစ္စမောစလုတ်လေးလုံးလေး ဟုတ်ကဲ့လားအဲ့တော့အာဟုသို့ဖြစ်လို့ရှိရင်ဘယ်အာဟုသို့ဖြစ်ဖြစ်ဒီလေးလောကဇက်လိုက်ပြောကျင်တာကအဲ့လိုလေးများပိုင်လိုက်ရင်ဒီနေရာမှာဥဒိစ္စနဲ့ဝိသိကိစ္စဆိုရင်သဘောပေါက်လိုက်ရင်နောက်တစ်ခုကအကျဉ်းခါနိုင်ဝိပဿနာမှာလွတ်ဤထိုခါနိုင်မောဟဖြစ်နေဤအဲ့ဒီခါမှာဝေနာရှုမယ်ဘယ်ဝေနာရှုမလဲဥပေက္ခဝေနာရှုမယ်တို့တရားဓမ္မတွေသဘောကျဝေနာသံယုတ်ကိုလှိမ့်သင်
sahulai dah dili dili ber. Tadulai nama ni leh awal dina. Siri biar leh tuade. Takar takar nata awam berdau. Alangkah ni dah luri, hukala. Dekwe bi nata awam jadi ni. No, ngah doa leh jara ber. Hukai leh bahang buaya bahang buahku. Hukai no leh luri dah ni piu biasa. Pui no muzang pui ya. Kami tan sincere. Tapi kita tersanji elu elu mesiu. Terus lubek apa? Di dina mah kurorio. Kisai di dekji lah eh, tahu bang kisai di dekji lah. Hello kali resik, hello kali resik. Hello tanam yuk kudo sura. Loka mana jauh ne wera sih betah mesuain kudo meyau. Oh dia tanam loya tahu bang pi basi. Di tanam atuh dia bagure tahu gu pi basi. Di sini nanti lain. Tanam yuk kudo ipi dua rabe. Poi ni ada umat naik horo dari ha ni ber, haro no, era ah sih, kena lo dari wa dua ma, umat anda lode jenis le sih dabo, umat anda sih gua wendara le sih dabo, lode kama be wena pi balik mula esui, ube kawira na, dijara no, mimi tanama ube kawira pi telo di lay tanen, ube kawira sih dia lah, masih uhu, di le sih kama sih naik uno, nau sih na, oh wira na. Oh iya dah, Ali Wenlo Yara, oh balik dulu. Wena ubah doh, doka dedo ubah doh. Wena pi bola lagi, doka pi bola apa? Eh, pi asyik. Wena doka lu, awmi layar, nelong tu layar. Tiap awmi aw, senjir layar. Ada uang nak curam. Oh, tengah malam dia tengah mikir, bukanya aw senduar, luar. Okelah, luar pi anda labi. Oh, ngada na. Jadi apa sih balik mana? Lu ni nak, ubi kahwin apa ni deh? Jibulah,
ไอ้อุเบกขาวินารีชุระใส่แล้วบ่ล่ะยออนิจจทุกขอนัตตะเตยะเวเออวิปัตตนาอะหลุลွယ်ตัวเนาะลွယ်ตัวอะแล้วตะเช็ดเนี่ยชุหมีไล่ลงชื่อเองตะตะลงๆตะเช็ดหมั่นตัวเองลงชื่อเองทานะเดตีละเดตมะทะเดปู่จูมะเดทุกข์ขันธ์ใหญ่เนี่ยนิพพานยောက်နိုင်เนี่ยရွှေစီဒီအရာထောင်တယ်တဲ့ကုသိုလ်တွေပို့ပြီးအကျိုးကြီးတယ်ဒီလိုဟောတယ်အဲ့တော့ရရှိတဲ့ကုသိုလ်ဟာတန်ဖိုးမပြတ်နိုင်ဘူးပေါ့ဒါကြောင့်ဝိပဿနာမှဝိပါဒဝိပါဒအကောင်းဆုံးပဲဟုတ်လား gain သုံးဏစေရနာသုံးဏစေရနာညီညွတ်စွာဖြင့်ဘုရားဓမ္မတန်ခင်းစဟုကျမ်းပြပါလေဘုဇေမိဖြင့်ဥတီကောယပူဇော်မြတ်နိုးဤကောင်းကျိုးကိုမြေမောအပ်ထက်ဘဝဝီစီနာနိစကြဝလာဖီလာထုတ်ခြင်းမကျွင်ရစေအပြဝေသည်တပိတ္တာတတ္တဝါမြာကြာကြာသမျာဒါနသီလသမထဝိပဒနာဘာဝနာကိုကောင်းစွာယခုပြုပြုသမျာဆုလဲမြတ်ဆိုမေဖို့စာကိုကောင်းမှုအားကိုကျွန်ုပ်ပြုသာရှိလျာနောင်ခါတန္တရာဝေမောဟဂရိကတွဲ့ညီ၍ယွင်ချောမေလည်းမမေ့ရစေဝတ္တံတေဟုမသွေဆောင်ထမြေရခအာသာရကနာတသိမြတ်ဟုတိမာစေကြောင့်ရစ်ဆက်လောင်းသည်တန်တောင်းနလူကြည်ပြူသာရုသာရုသာရုခေါ်စေသောအလုံးကြာကြာသမျှအမျှယူရမှုကြပါကုန်လားသာရုသာရုသာရုအလုံးကြာကြာသမျှအမျှယူရမှုကြပါကုန်လားသာရုသာရုသာရုအလုံးကြာကြာသမျှအမြအမြယူရမှုကြပါကုန်လား